Martin Groticon, some BDC TV, Sisimachos of Ire, tomorrow to the Wema. Tomorrow, Dineso, and I will make housing arrow. You must see why a town and you might be the regam, you must see why a total arm, below me was some ethics or I will swing it and my mate by him. Tomorrow to do swing it, I will make a regard, if I can go see ya. Manila, go tell me. มากินจุๆท้องเป็นหลอมมามิงลาวะกูไข่ไม่เอาไม่ใช่ป่ะเนี่ยมิงลาวะจม้าดิเนี่ยจม้าดิเนี่ยกูทีมนี่อินซงเมจมาเลยใช่ดิอะกูญาติเราเนี่ยอิจิมันญาติเยอะเฉยนี้ละชื่อเฉยนี้อิจิมาเลยส่วนญาติพี่กาซีบ้าเนี่ยถ่ายอ่ะก็ปิดดูเลยนี่เนี่ยเอาดิเซียนหมดดิมูชื่อเนี่ยเอาติอ่ะดิไตมีไตมีไตมีไตก็ว่าနိုင်ငံอะติมากะM3 အဲ့ဒီဟာနဲ့အခြေခံအဲ့ဒီအန်သုံးကိုအခြေခံပြီးတော့ညီမတို့ညီမစီပွားရေးထုတ်တက်လာအောင်ဘယ်လိုလုပ်တဲ့နေပြီးသူတွေနေနဲ့အောင်ဘယ်လိုလုပ်တဲ့နေဆိုတာကိုထင်နေအမြင်လေးကိုသိချင်ပါရဲ့ရှင်ကျွန်တော်အမြင်ကိုပြောရရင်တော့အဓိကပြောချင်တာတော့တရားဥပဒေစုံမှုတရားဥပဒေစုံမှုဆိုတဲ့အတိုင်းမှာစီပွားရေးပုံမှန်လဲတရားဥပဒေစုံမှုရှိရမယ်နိအဓိပ္ပာယ်ကတော့လူကောင်လဲဆိုတော့ဒီထုတ်ထားတဲ
ဒီကနေ့ကျွန်တော်ပြောချင်တာကတော့ဘာလဲဆိုတော့ဒီကနေ့ကျွန်တော်ပြောချင်တာကတော့ဝေကြီးတောင်းနှင်းခိုင်မှမရှိဘူးလို့လေဟုတ်ကဲ့เนาะဘုမဘီပြည့်ဝေကြီးကတောင်းနှင်းခိုင်မှမရှိဘူးလို့လေ ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုထင်းနေကိုထင်းနေပြောပါရရန်ကိုမှန်ပါတယ်ဒါပေမဲ့ညီမသိချင်တာကဒီညက်လက်ရှိအချိန်မှာညီမဒီမှာတရားဥပဒေစိုးမိုးမရှိလို့လားဘယ်လိုတွေဖြစ်နေလဲဆိုတာအဲ့ဒီအမြင်လေးကိုကိုထင်းကိုခိုင်နေနေပြောပြလေးစေချင်ပါတယ်အေးညီမတို့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ညီမဒီမှာလက်ရှိဘယ်လိုလဲဆိုတော့အာခရိလိုက်စားမှုတွေပေါ့နော်အဲ့အာခရိလိုက်စားမှုတွေကရန်
ဝင်တန်းနေပေါ့နိုင်ငံအကျိုးထိုင်ရနေတဲ့နိုင်ငံဝင်တန်းနေသူကလာကလာဆောင်လေးရိတ်ခါလေးမလောင်းအောင်မလောင်းငားလို့ပဲအချင်းပြတ်ချစားတာလားဒါဆိုလို့ရှိရင်ဒီဝင်တန်းနေရဲ့အကျိုးစီးပွားအတွက်လောင်းအောင်ထောက်ပံ့ပေးရမယ်နိုင်ငံတော်အဲအကယ်၍ထောက်ပံ့လာကရိတ်ခါလေးကိုထောက်ပံ့ပေးနေရတဲ့အားနဲ့လောင်းငားရတဲ့အားလိုက်စားမှုတွေကိုဆက်လက်လှုပ်ဆောင်နေမှာဆိုရင်ဒါတို့ထိထိအောင်ရေးရှိပါမယ
ဝိတမစီဝါရီတမလောဘဒါတွေနဲ့ပေါင်းပြီးတော့တခါတည်းဟိုပတ်စံလောင်းငါရတာနဲ့လာစာရီလောင်းငါရတာနဲ့အများအကျိုးမကြည့်ပဲနဲ့အတ္တဆန်ဆန်နဲ့တကူတဖို့တဲ့ပေါ့နော်ဒီလိုမျိုးသူတို့ကိုရိုးစီပါအတွက်အားကြီးလိုက်စားပြီးလှုပ်ဆောင်နေအတွက်ဓမ္မကြီးရဲ့စီဝါရီရပျက်စီးရပျက်စီးကြောင်းဖြစ်စေနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကိုခို
satellite di chip bare, aku lu shim jawa, ni ame jesu demi bare. Aku ni malu di mana kan, ni malu alam tiga dah, ni malu biu ya siwai lungen sini, ni malu biu siwai lungen sini, taina si di ni malu taina siwai lungen sini, ni malu di mana nenek itu lungen, kemana awak nenek cinta, jangan aku nenek tu ya bare, mai. Eri poma ni malu biu siwai ni dua dalam biro, di siwai lungen ni malu sama aja aku. กูปลุกยูปลุกยูมีอาชีพอะไรเนี่ยรู้มาเท่านั้นเองโอเคมาตัวนี้ยี่มารุยี่มารุยี่เรียนสิ่งใดเนี่ยยาวหมดเลยล่าสิ่งใดเนี่ยล่าหมดเลยยาสาเหตุที่เราเรียนได้จากที่ไหนยังเรียนได้จากตรงนี้ที่สอบเองที่ว่าเช่นอะไรอะไรมีอะไรบ้างสุดเราเลยโอ้พี่ที่ทำพี่เต็มเลยลูกเท่าไหร่มาพี่เราเลยสอบที่เรียนสิ่งใดเคลียร์ว่าอะไรกันนี่พี่เรา สิว่าอีหลงเงี้ยนี่หลงเงี้ยแต่ละเมนอะไรละเมนสูงสุดสิ่งที่ละเมนเนี่ยในยังมาชีเรียนดูได้งานสิว่าอีเล็บปัตเตอร์พี่รอดูจะละเมนวะเนาะแต่ยังเส้นอะไรก็พามาเชื่อในยังนี่อารมณ์อะไรกงเงี้ยในยังนี่ว่าไปกงเงี้ยยังนี่จะละไปช่วยที่ยังนี่จะละไปบริการสูงสุดเลยนะสิ่งแรกกูที่ก็ทายอมชาเลยแล้วสิ่งกูสูงเลยที่นายผู้สามุดอยู่ทั้งชาเลยในยังนี่ไปอีโลชูเกนในยังอิงเล่ในยังมาสูงสุดเลยแพงกินสิสเต็มมาเนาะไอ้ที่แบงค์เนี่ยปัตเตอร
ပေါ့အဲ့ဒီပုံမျိုးရှိတယ်တို့လေးပြဆိုပဲညီမတို့မြန်မာနိုင်ငံဟာဆိုရင်လည်းလက်ရထွက်ကုန်ပစ္စည်းတို့အဓိကပို့ရနိုင်ငံပဲလေဟုတ်အဲ့တော့
ကျွန်တော်ကလည်းစစ်ကောင်းစစ်ထိုင်းပေါ်နေရတယ်ဒီလိုတွေဟာမိသားစုတွေရဲ့ငယ်စဉ်ဘုံလူငယ်ငယ်ငယ်ပေါ့နော်အဲ့လိုမျိုးငယ်ငယ်ကလေးကနေစီးပွားရေးနဲ့ပတ်သက်တဲ့အသိပညာတွေကိုသင်စားပေးမယ်ကွန်ပျူတာရောင်းဝယ်ရေးနဲ့ပတ်သက်တဲ့အသိပညာတွေကိုသင်စားပေးမယ်ဆိုရင်တဖြည်းဖြည်းနဲ့ကြာမှာနဲ့အမြန်နောက်နာခက်ကြည့်ပါပေါ့ဒီနိုင်ငံမှာရှိတဲ့စီးပွားရေးတွေဟာတစားတစားတိုးတက
ဟုတ်ကဲ့လို့အားလည်းမှတ်ပါတယ်။ဟုတ်ပါလေလုံးချင်ပေမဲ့လုံးပိုင်ခွင့်မရှိရင်လည်းမရအောင်လေ။အနာဝိုင်းအဲ့ဒီစီဝိုင်းနဲ့ပတ်သက်ပြီးတော့တင်းကျပ်ထားကြရတယ်။မလို့ဘူးလို့ထင်တယ်စီဝိုင်းနဲ့ပတ်သက်။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ဟုတ်ကဲ့အကောင်လုံးကိုဟိုလမ်းလေးဖွင့်ပေးသူငယ်တွေအားလုံးအတွက်ကိုတိုင်းပြည်နာကအတွက်ပါခွင့်လမ်းလေးဖွင့်ပေးတာအကောင်းဆုံးပဲပေါ့
M 3M เนี่ย ลา ပြီး တော့ จู้ จ่อ ခဲ့ ရအောင် ခံ ခဲ့ ရ လို့ ညီမတို့ တွေ တို့ ဂျုံ ဘွား ကို ရက် ခဲ့ ရ တယ် ဒီ 3M ထဲ မှာ က Mission Military Merchant ဆို ပြီး တော့ ลา ခဲ့ တယ် အဲ့ဒီ ထဲ မှာ Merchant ရဲ့ အခန်း ခံ လာ တယ် အရင် ရေး ကြည့် ခဲ့ တယ် ဒီ ကမ္ဘာ မြေ ပုံ အကြောင်း လဲ ရ လဲ ဒီ လို နဲ့ ဖြစ် ပေါ် လာ ခဲ့ ဦး တယ် ဒီ 3M ကြောင့် လဲ ကမ္ဘာ မြေ ပုံ အကြောင်း လဲ လဲ ဖြစ် ပေါ် လာ ခဲ့ ဦး တယ် ဒီ ညီမ ကြီး မှာ ကြည့်ပွားရေး ကူတိုင်ရောင်းဝယ်မှု ကို နား မလည် ခဲ့ လို့ သူများရဲ့ ဒီ ကုန်သွယ်လာမှု ကို ညီမတို့ ပြည်သူတွေရဲ့ ဒီပုံမှာကျွမ်းကျင်မှုမရှိခဲ့လို့ပဲပြောရမှာကိုယ်ဒီလိုအခက်အခဲတွေကြုံတွေ့ခဲ့ရအဲ့ဒါကိုအခုအနေနဲ့ဘယ်လိုမျိုးသုံးသပ်ကြရစီလဲမသိဘူးခွန်းဟုတ်ကဲ့အမ်ဒီကစီဝိုင်းပေါ့ပြောမယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကိုကျွန်တော်မြန်မာနိုင်ငံမှာဟိုနိုင်ငံတိုင်းမှာနိုင်ငံအင်အားကြီးမှုဆိုတာသူတို့စီဝိုင်းဘယ်တော့တောင်းမှုပုံမှုကြီးတယ်ဒီကအဲ့တော့စီဝိုင်းတောင်းမ
Jadi ada senarai mesuain. Ah, kau jenis senarai macam kalau tahu mesir mesuain, betul apa bukti tahu mesir dah le. Betul apa bukti tahu mesir tu dah le, jenaruk senarai mesir apa. Okay. Oh, individually senarai mesuain. สู้วินเนี่ยสู้วินมาชินเนี่ยเองอะไรเนี่ยเต้าที่เอาเชื่อมาชินเนี่ยเองอะไรเชื่อมันส่วนสู้วินมาชินเนี่ยเองอะไรบ่มีจุดเราเพราะฉะนั้นเราก็เป็นเหมือนสุนทรีจีโรจีแต่เมื่อตัวว่า แล้วจะมีอาชีพที่เราเสนอผู้มาสู่จังหวัดสุอาคุยดิแล้วก็อาคุยดิผู้มีอาชีพอยู่จังหวัดเนาะโอ้จังหวัดสุจังหวัดสุไพรส์เซ็ตอาชีพจังหวัดที่สุยาจังหวัดไรเซ็ตอาชีพจังหวัดสุที่รู้ไปที่รู้ตามวิชาเซ็ตอาชีพยังนิบิโอเลยแล้วก็มีคนยืดอยู่ผู้มีอาชีพมีอาชีพแล้วทันทีเป็นนายทุนอยู่คนนั้นอินดิวิชั่นสุไพรส์เซ็ตอาเป็นอินดิวิชั่นที่เอาเชื่อสิ่งที่มาที่แอนทรูปินายที่ทำในบิสเนสชีพมีรู้เลย ชาบีอะมีชีดเนี่ยรู้ชาบีเอขาจารอรู้ที่เอาเชื่อสิ่งอะบิสเนสทำให้ขาใจที่บิสเนสคู่เชื่อสิ่งอะนี่วิวโลกวงอะไรต่างๆอะไรขึ้นอะไรเนี่ยไอ้เราลดลดที่โบวี่โบลาเนี่ยอะไรนะยี่รับผู้ไอ้บริษัทจะมาเป็นที่ยังเจ้าส่วนที่แอนทรูปินายที่เนี่ยบิสเนสที่เนี่ยแก่สังกุชีเอขาจารอเปลี่ยนไหมจ๊ะเปลี่ยนไม่เปลี่ยนเนี่ยโอ้แก่สังกุชีเลยจุดเดิมเลยจุดเดิมเลยไม่มาดูเรียกคนฟุตบอลมาชีมันสิเวลามาดูตามมันเขาเก่งมากสำหรับ
day မှာခုနကတရားမမြတောင်းဝင်နိုင်မရှိဖို့အတွက်သူတို့ government လုံးနဲ့လုံ့ဝမဲ့ခါရပါတော့အဲ့ဒါ legislation ပေါ့ဟုတ်ကဲ့ဒီပုံလေးချမယ်မတရားသူကိုပြစ်ပေးမယ်တယ်မလားမလက်စားတာအစားတယ်မလားနောက်ဆုံး now so blood money ပေါ့ကောင်းမှုဖြစ်တဲ့အထူး legislation ချတယ်အခုလည်း fair to treat union ပေါ့ဆိုအရင်ကောင်းမှုလေဟုတ်ကဲ့နောက်ခုက legislation ဆိုတာကကျွန်တော်အဓိကပြောချင်တာအရင်ကဘာလို့ tax rate ဟုတ်လူတိုင်းမှာပြည်သူပြည်သားတွေကတော့ငါတို့မှာဟို security တခုရှိပြီဆိုရင်တို့ပြောမှာပဲမှန်ပါတယ် of course ပြောတာပါတဲ့မလားဒါပေမဲ့လို့မြင်ခါကြတော့ဆိုဥမာဆရာဆို basic ကိုဟောင်းတယ်ဟုတ်ကဲ့ဒီလူတိုင်းကအလုပ်စားလုပ်ပြီဆိုရင်ဒီလောက်အတိုင်းအတာတခုဒီရမယ်တို့ဒီလောက်အတိုင်းအတာတခုရမယ်ဆိုရင်တို့ရဲ့ income နဲ့ဒီမှာတို့ရဲ့ expense တို့ရဲ့ကုန်ကြမ်းစိတ်ကကောင်းဖြစ်တဲ့ခါကြတော့တို့တို့မပူမှန်းအောင်တို့စိတ်အင်းကြီးကိုရမယ်ဒီတော့မှဒီစာတုကမှုဆိုတာနောက်မှထည့်စနောက်ရပါတယ်။ဟုတ်ကဲ့။ကျွန်တော် CY မှာဆိုတော့ဆိုတော့ basic rate ကိုဟာမျိုးတက်မှတ်တင်တာမျိုးပေါ့နော်။ဟုတ်ကဲ့။နားလည်မှာလုပ်နေအရင်လုပ်နေကိစ္စမျိုးပေါ့။ဟုတ်ကဲ့။နောက်က opportunity ခုနပြောလို့မျိုးဟိုဟာ pandemic နဲ့ professor နဲ့ဒီ government sector တွေမှာ
individually ပြောမယ်ဆိုရင်တော့ကိုယ်ကိုယ်တိုင်ကိုယ်ကျွန်တော်ကိုယ်ကိုယ်တိုင်လုံးမှာပူဆောင်ပါမှန်ပါတယ်အကျွန်တော်ကမြန်မာနိုင်ငံမှာကြည့်မယ်ဆိုရင်မိသားစုတစုမှာဟိုအဖေမြအလုပ်လို့တမီးရ၄၅ရောက်ဆယ်ရောက်ရှိရှိတယ်ပြောလို့ဟုတ်ကဲ့ဒီမှာတော့လို့တော့တမီးကတော့ထိုင်စားတယ်မလို့မရဘူးလေတဲ့မှာဟုတ်ရှင်ပြတော့အနောက်နိုင်ငံမှာဆိုရင်ကိုကကိုကမဆင်းနေပဲ session နဲ့ကြော်ပြီးဆိုတော့ခမကကိုအပြင်ထွက်ပြီးတော့ရင်ကိုခြေတော်ကိုရက်ကြည့်အလုပ်လုပ်ပြီးစားတယ်အလုပ်ကငါကိုရှိတော့ပါဟိုနောက်ဆုံးတန်ရှင်းသမားစားတက်မှာဒီစီးကိုပြအောင်အောင်အခြေရနေစားတာကြီးပဲအလုပ်တန်းဝင်လို့တင်တယ်လုပ်တဲ့အခါကျရင်လည်းကုန်ရှိလို့တင်တယ်အကြောင်းအရကိုစားဖို့အတွက်ကိုရှာနေတာကိုမပေါ်ရှင်လေဆိုရင်ကိုမိသားစုကိုကိုမိဘကိုမမမမမိဘကိုဒီတမိုးထားတော့ကိုမိဘကိုပြန်ထပ်ပြန်တော့ဘလောက်ကောင်းလဲတဲ့မှာကျွန်တော်ကိုယ်တိုင်ဆိုကျွန်တော်ပမာပြရတာကိုကျွန်တော်မိဘပေးတော့ကျွန်တော်ဝမ်းသာခဲ့ရရှိတယ်အများတော့တဲ့မှာမျိုးရဲ့ရင်းမှုတရားလို့ဖြစ်နေဟုတ်တယ်ဆိုတော့so individual လေးကိုဘာသာကိုကြိုးစားပြီးတော့လက်ယူတဲ့ပြီးတော့ကိုတက်တဲ့ပညာနဲ့ရှိတဲ့အလုပ်တစ်ခုကိုရအောင်ရှာပြီးတော့လုပ်တဲ့ဟုတ်ကဲ့နောက်နောက်တော့လည်းပြောပါလဲဆိုတော့ government ကအဲ့ဒီ opportunity ကိုခွင့်ရည်ကိုဖွင့်ပေါ်အောင်ဦးထားကြည့်ပေးလို့ဆိုရင်ခုနပြောတဲ့ owner use မှုဆိုတာရှိတယ်နော်ဟုတ်ကဲ့ဟုတ်တာပေါ့ဟုတ်ကဲ့ဟိုညီမကို engineer ကြောက်ချက် engineer ကြောက်ချက်လာပြီပြီးတော့အဲ့ engineer ကိုရဲ့ပညာနဲ့ကိုကဒီလောက်လာစားနဲ့ဒီလိုအလုပ်ကောင်းတော့ခုမှလုပ်နိုင်တယ်လို့ကိုကိုယုံကြည်ထားတယ်ဒါပေမဲ့အဲ့လိုအလုပ်မျိုးဒီမှာရှိဘူးဒီမှာမှာဒီမှာမဟုတ်ပြောချင်ပါဘူးဟိုမှာကိုပုံမရှိမှာလက်ရှိနေကိုပုံမရှိဟုတ်ကဲ့ဒါမရှိလို့ဆိုရင်ပြန်စမ်းအောင်လေရှိရညာစမ်းတော့ပါဘောဟုတ်ပါရဲ့ဆိုတော့နိုင်ငံသားမှာတော်တော်များများလည်းအခွင့်အရေးရှိတဲ့ခါကြတော့နိုင်ငံသားဖြစ်ဖို့ဖြစ်ပေါ်အဲ့တော့သဘောတရားတော့ပညာချက်ပုံနောက်တမိုးရှိအောင်လုပ်ရတခြားနိုင်ငံရောက်သွားတယ်ဒါဆိုတော့တော့ယူစင်းဖြစ်သွားတယ်မြန်မာနိုင်ငံကဖြစ်လာဆိုတကယ်တော်တဲ့တကယ်ပညာတတ်တဲ့တကယ်သိရကျွမ်းနေမှုအပြင်ထွက်သွားတဲ့ခါကြတော့မြန်မာနိုင်ငံရဲ့ဒီလိုတော်တော်ကနင်နာပါဘောကိုဟုတ်တယ်မလားဟုတ်ပါတယ်တိုးတက်တဲ့နောက်မတိုးတက်တော့ဘူးဟုတ်ကဲ့ဒီအဆင့်ကနေပြီးတော့ဒီလောက်အဆင့်ရောက်သွားပြီမဲ့အဲ့အဆင့်ရောက်ပြီးထပ်မတက်ခင်မှာအဲ့ရောက်နေတဲ့အဆင့်ရလူတွေကတော့အပြင်းထွက်သွားတဲ့ခါကျတော့ဒီအဆင့်ကနောက်တစ်ယောက်ပြန်တက်ဖို့ပဲကြွင်ကျိုးကြောင်းနေတာဘယ်တော့မှအဲ့ဒီပေါ်ထပ်မရောက်နိုင်ဘူးဖြစ်နေတာဟုတ်ပါတယ်ဒါကျွန်တော်မြင်ဟုတ်ကဲ့အခုနေဟုတ်ကဲ့ပမာဆိုးတဲ့ဆိုတော့ကျွန်တော်ဖွဲ့ရပြီးတော့ပညာတက်ပြီးတော့လုံမပေးနိုင်တော့တော်စိုက်ကားနေနေရတယ်ဘွားရည်ရှိတယ်ဒီကဲရောက်နေတဲ့ဘွားရည်ရှိတယ်လက်တွေ့ဘွားဘုံမကြီးပဲဖြစ်ပြနေတာပြိမ့်မှန်သူ့ရဲ့ဝန်ကြီးတွေပေါ့နော်ဟုတ်ကဲ့ပါဘာဒီ government session မှာကြီးလိုက်လို့ရှိရင်လှုပ်ရှားလို့ရှိရင်လည်းအလုပ်ကလွယ်လွယ်လေးမရသူ့ပတ်သက်ရပတ်သက်ကြောင်းအာဟုတ်ကဲ့ရတယ်ဒါကမောမလို့ရှိရင်လက်ထုံးမှာပဲရအဲ့လိုဖြစ်နေတော့အချင်းပြတ်တယ်နော်ပတ်သက်ရပတ်သက်ကြောင်းဝိတ်ရှိမှာလည်းရလဲလက်ထုံးမှာလည်းရတယ်အဲ့လိုဖြစ်နေအဲ့လိုဖြစ်နေတဲ့ဒီလူတွေကကြာလာတဲ့အချိန်မှာသူတို့တတ်တဲ့ပညာကြီးက waste ဖြစ်ကုန်တယ်မှန်တော့ဟုတ်ကဲ့ဝိစ္စပြောနေပြောလို့အလေးလေးဖြစ်ပေါ်တော့နော်ပညာတက်ရတဲ့နဲ့ဟိုအတုံးချောက်ခဲ့မရခဲ့ဘူးပေါ့ဟုတ်တယ်ပြောတော့ဘာမှအောင်တော့ယူစင်းမှုအဲအပြေကိုအောင်တော့ခင်းချောင်းဖြစ်သွားဖြစ်သွားဟုတ်မှန်တာပေါ့အဲကျွန်တော်ချင်းပြောရရင်တော့ဒီတိုင်းပြည်တွေမှာပေါ့နော်အုပ်ချုပ်တဲ့အစိုးရဟိုအားလုံးလူန်းစားညီမနဲ့လည်းဂန်းလူကြီးကိုဟိုခွင့်ပေးဖို့လိုတယ်ဟုတ်ဘယ်လိုဆုံးသားဒါကိုစီယာနဲ့ကိုထင်းနေဆွေးနွေးတယ်လို့မျိုးပေါ့ဘယ်လိုပြောရမလဲဆိုတော့ဟိုလူတိုင်းကဓာတ်လူကြီးတွေကိုခွင့်ရင်မရဘူးအကက်ကောင်းမှာအမိကောင်းမှာဘယ်လိုပြောရမလဲအစိုးရရဲ့ဝန်ထမ်းဌာနတွေမှာလူမှန်နေရာမှာမရဘူးဒီလိုဖြစ်နေတယ်လူမှန်နေမှန်ကန်တဲ့လူကနေရာမှန်မရတဲ့ခါကျတော့တိုင်းပြည်ရဲ့ခွင့်လို့တိုးတက်လုပ်ငန်းတွေလုံဆောင်တဲ့နေရာမှာအများကြီးတောက်လင်းမှုတွေရှိသွားတယ်တော်တော်အခုလို့ထောက်ကြွားရတဲ့အားလုံးကမြန်မာဒီတောင်းလဲတိုးတက်ရေးအတွက်အရန်ကိုအကျိုးရှိစေအချက်လက်တွေပါပဲပို့နောက်တစ်ချက်ညီမအမြင်ကတော့ဒီညီမဒီဒီစီးပွားရေးအခြေအနေနဲ့ကျုပ်စီးပွားရေးအခြေအနေနဲ့တိုးတက်ကြမ်းလေးအတွက်ဆိုလို့ရှိရင်ဒါကမြန်မာစီးပွားရေးအခြေအနေရတယ်ပညာရေးနဲ့အများကြီးဆက်ဆက်နေလို့ညီမထင်ပါတယ်ဒီညီမဒီမှာညီမပညာရေးစနစ်ကိုကြည့်နေဆိုလို့ရှိရင်ကျောင်းသားတွေကငယ်ငယ်လေးကနေပြီးတော့ဆယ်တန်းကိုရောက်တယ်တက်တော့ဝင်ခွင့်စာမေးပွဲဆိုပြီးတို့ပြောပေမဲ့ဒါကတော့ညီမအမြင်မှာတော့ဆယ်တန်းပဲဆယ်တန်းမှာဖြေကြတယ်စာမေးပွဲဖြေတယ်ဖြေပြီးအမှတ်နဲ့ခွဲခြားလိုက်တဲ့အခါမှာတချို့ကညံ့လို့ညံ့ရင်မမီလို့လည်းဖြစ်ကောင်းညံ့ရင်မမီလို့ဆိုပြီးပြောကြရင်လည်းပြောကြနိုင်မှာတကယ်တော့ဒီဆယ်တန်းမှာချေချော်လက်ချုပ်ဖြစ်ကြရတဲ့လူတွေလည်းဖြစ်နိုင်တယ်ဒါပေမဲ့သူတို့ကအမှတ်နဲ့ခွဲတဲ့စနစ်ကြောင့်မိမိဝါသနာပါတဲ့မိမိသွားလို့တဲ့ဒီအတက်မွေးဝမ်းကြောင်းအတွက်ရွေးနိုင်မဲ့ပညာရေးကိုမယူနိုင်ကြဘူးဘာလို့လဲဆိုတော့ဒီဟာကအမှတ်နဲ့ကန့်သက်ထားတာတကယ်လို့ဥပဒေရှင်းနေလို့ချင်တဲ့လူတွေက
Amat nenek lusi ni lain mandi lo, jalan hau julai deh suara. Tapi tu masa wei zat ayam di, tapi tu lima di suhu si me pot ni si me ayam mah. Ah wei zama sole di, tamai no kacau lusi. Terus julai jalan. Tapi tamai ni nasi macam ni lusi agak tamai julai ya agak. Tu juga agak jangan gua joshie gua. Tapi macam alam hobi ni. Tamae gol eh, mesti izin muda. Tapi jangan ya gue julai ya, soalnya luai lah. Sebab dah tu ada tu mah tu hari lor. Tiada daya mana deh caji. Biro sendiri tiada daya acheh mekong eh. Biro muzi kah eh, songsong eh. Kita ini ada di jangan ada gu. Tepat betah eh, tiada itu tepat betah eh. Dan ada songsong muli eh. Biro songsong muli kah. Nampak china kah, nampak tiada ye kah. Nampak tiada ye. Ane jalur ni ni, tapi zaman ni mana lah belum ni nanti. Zaman tu, zaman ni ambil apa solusian ni? Di kena ini siapa yang sesat ni apa no? Amah ambil tu juga. Zaman ni tengah ni ada cuaca solusian, penyusu ikut ni hujan, terus di tepian sana juga lagi lah. Amek terus di kalau di tengah ni acheh kau kembali lagi lah, mungkin acheh ni kau ni. Amek terus buaya lawai kama, apa nak kama, lalu dek kama solusian. Di tu punya saya ini ada membaca cerongan yang lama ni ada. Mana? Ada yang macam si jomo, nak cuman ni nak jual mesra. Di nang ni biro. Lupa tu dia dekat dong mempan saya di. Macam ini saya di. Saya macam ini saya di. Macam ini dia siang mai jadi mai ya. Ada yang ada saya di rumah. เส้นเงินทายรู้ยาตัวว่าเราเว้นเว้นชีเมย์ยี่สิบสามโมงเรื่อยเว้นบีร์อ่ะเว้นพีบีร์อ่ะเอาเงินสูงชีนจะเว้นชีเมย์สูงชีนมั้งเนาะปูบีร์ต้องจ่ายต้องจ่ายไหมต้องจ่ายจ่ายมาไหมมั้งอ่ะเด็กวุ้ยพ่อมาหมดเลยเพิ่งช่วงไหนเนาะวุ้ยเจ้าที่ก้าวอาม่ากันจะเสียมาดีมาชิเซมาจีไรเองวุ้ยพ่อมาหมดจีไรไม่สูงชีนที่ก้าวที่วุ้ยที่นั่นมันเนี่ยที่วุ้ยกู สู้ว่ากูอะไรอย่างนี้อยู่ทักกัดเลยเลยใจชอบใครบ่าวที่จะน้องพี่น้องในนี้ส่วนเลสีประมาณปีมาวันนั้นส่งยาใจชอบเลยประสานมั้งไอ้ประสานยังจำมันเลยนางวยตามบุเนี่ยเหงาจีบ้าเหงาจีได้ลุชีประมาณปีมายี่นี่เหงาเนี่ยที่ไต่ขันตะขันยังตามบุไอ้ตัวนู้นตามบุน้องการุยยังตามบุก็หาเนี่ยตัวยาบาลีเลยแต่พ่อแม่เนี่ยพี่เอามาส่งเดี๋ยวจะบริมาพันธุ์ดีดังบุ ตัวกูเลยพันธุ์ดีอะไรฮะมาพี่เราเลยสูรอ๋อสูรอ่ะไปดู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 
ထုတ်တာနဲ့ထုတ်ကမလို့ရှိတာပဲအဲ့ဘယ်လိုထုတ်တဲ့နာပဲဘယ်လို regulation နဲ့ထုတ်တဲ့နာကျွန်တော်တို့ဟိုသိစဒီကပါဖြစ်လို့လဲဆိုတော့ရွှေပေါင်ရှိခဲ့မယ်ဆိုရင်သူထုတ်ကျင်တဲ့ထုတ်လို့မရဘူးဟုတ်တယ်နော်အခုကရွှေပေါင်လည်းမရှိတော့သူတို့ကဒီအာနာသိတဲ့မှာသူကကျင်ညာလာတယ်ဟုတ်ကဲ့ဝိဇက်ကိုထပ်ပြီးတော့မသိတော့ပါဘူးသူတို့ကျင်ညာလာတယ်အဲ့ဒီကျင်ညာလာတဲ့အတွက်သူတို့က
တစ်ခေါင်နဲ့တရွက်ကိုဒီနံပါတ်နဲ့တဘော AA ဆိုတဲ့နံပါတ်နဲ့နံပါတ်9လုံးနဲ့ရိုက်ထုတ်လိုက်တယ်တဘော1992နှစ်မှာရိုက်ထုတ်လိုက်တယ်ဆိုပါဆိုတော့အခု2005ခုနှစ်မှာထပ်ပြီးတော့ရိုက်ထုတ်မယ်ဆိုရင်ဒီပတ်စံနံပါတ်2ခုကတဆုံမှုဆိုတာလည်းမလိုရဘူးဟုတ်ကဲ့ဒါပါလေအခုပြောတာဒီလိုမျိုးဓမ္မဘီမှာဝေချေဖောင်းဖောင်းမှုတွေဖြစ်နေတယ်ဒီလိုဖြစ်တဲ့အတွက်ဘသူတွေကနစ်နာမယ်နောက်ဆုံးတော့ပြည်သူတွေပဲနစ်နာတာလေဒီလိုမျိုးဝေချေဖောင်းဖောင်းမှုတွေဖြစ်တယ်ဓမ္မဘီမှာစင်ရဲချမ်းသာနော်အရန်ချမ်းသာလို့ကအရန်ချမ်းသာတယ်ဒါကလည်းလက်လက်ဆုပ်စာပဲဒီစစ်ဘုံချုပ်ကြီးတွေနဲ့နော်တင်းပြီးတော့လှုပ်တဲ့ဝိတ္တမလောဘဓာတ်တွေသူတို့ပဲကြီးကြီးချမ်းသာနေကြတယ်ပြည်သူလူထုအများစုကတော့ဆင်းရဲနေကြတယ်ဒါတွေကမပြတ်တော့ဘာလို့ဒီလိုဖြစ်လဲဆိုတော့ကျွန်တော်မြန်မာပြည်မှာလက်ရှိမှာတရားဥပဒေအပေါ်မှာနော်ဒီအာဏာပိုင်တွေကရှိနေတယ်မှန်တာပေါ့ပြည်သူလူထုတွေမင်းတို့ဒါမလုပ်နဲ့ဒါမလုပ်နဲ့ဒီလိုတရားဥပဒေနဲ့တားမြစ်ထားတယ်ငါတို့ကလုံးချင်လို့လုပ်မယ်ဒီလိုမျိုးမဖြစ်ရအောင်ကျွန်တော်တို့ဒီမိုကရေစီနိုင်ငံကြီးကိုတည်ဆောက်နေတဲ့အချိန်မှာဒါတွေအမြင့်ကနိုင်ကိုဖြေဖို့ပြရမှန်ပါတယ်တရားဥပဒေအချက်မှာဘယ်သူမှမရှိရပါဘူးတရားစီရင်ရေးတာပြတ်သားမယ်ဒီတရားဥပဒေသာရင်
อารมณ์ไอ้อ่อมาชื่อเลยส่วนจมรุ่นไหนเนี่ยก็อย่างกูนิดๆเนี่ยๆกูตดตัดไปแล้วผีดูผีตาไอ้อกงเนี่ยตายอ่ะโอเคครับอ๋อช่วยอีกก็ตัดตัดเตียวบีอ่ะตัดตัดโอเคอาจารย์สอเปลี่ยนเลยส่วนโอช่วยอีกเนี่ยเตียวเนี่ยตัดตัดสิชื่อเนี่ยส่วนเบลนซ์เช็คกันตอนนั้นสอชื่อเนี่ยอีกอ่ะมาปนาบาพี่นี่เลยส่วนอนาวัยเนี่ยเตียวอยู่สู้มูล่ะโอเคครับแล้วเตียวบีตัวสอเต็มมาเลยใช่แล้วเสีย นู่นสิการอะไรตัวโตนี่ตัวโลกเห็นโมจิเนสวรรค์ยุบเสียแล้วเดี๋ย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 วเดี๋
ဘူဂျုံကြီးတွေပင်စင်ရလို့အငိမ့်သားယူတဲ့လူတွေအိုပယ်တွေပေါ့ဗျာမျိုးမျိုးရလာပြီးတော့အပေါ်ကနေပြီးတော့မန်နေဂျမန့်လုပ်ပြီးတော့ဒါလုံးခိုင်းတယ်ဆိုတော့ကလူမန်နီယာမှမဟုတ်တဲ့အခါကြတော့ဟုတ်ဆိုးတာပေါ့တိုင်းပြည်နင်းတာပဲတိုင်းပြည်နင်းတာပဲတိုင်းပြည်ရဲ့ဖွံ့ဖြိုးထိုးတဲ့မှုကိုအမတန်မှတောက်လေးစေတွတ်တက်လို့ကမတိုးချဘူးဖြစ်တယ်ဒါအဲ့မှာကျွန်တော်ကကြားပြီးဖြတ်ပြောရင်ပေါ့နော်အဲ့လိုမျိုးသူတို့တွေကဌာနဆိုင်ရာတွေမှာဒီလိုဝင်လာရင်အဲ့လိုပေါ့နော်ဒီပညာတတ်ထားတဲ့နော်ပညာရှိတွေဟာသူတို့ရဲ့တပ်မှာတဘောတက်ရင်းမှုလို့တက်မှာမှုလို့အနေနဲ့သွားနေသူတို့ဘယ်လိုခံစားရမလဲဆိုတာစဉ်းစားစီချင်တယ်ဟုတ်တယ်ဘယ်လိုလဲဆိုရင်ကျွန်တော်ဆိုရင်ကဒုနေရာလူတော်နေရာတော့ဟုတ်ပါဘူးနောက်ချက်ကပါပညာတတ်ပေါင်းမောခါကြီးကိုဘယ်လိုပြောရမလဲအလဲတန်းချောင်းသားလားလာပြီးစာလာနေတယ်လို့ဖြစ်နေတယ်ဟုတ်တယ်ဆိုတဲ့အခါကျတော့ပညာရှင်တယောက်အနေနဲ့ဘယ်လိုပဲဖြစ်ဖြစ်လေအဲဆကုနာအောင်ကပူစရာဆွနေွားတယ်လို့ပြောနော်အုံနောက်ရစင်းမှုတွေဖြစ်တယ်ဒီနိုင်ငံမှာမနေတော့ဘူးမပြောတော့ဘူးနော်အလေတန်းကျောင်းသားကကိုယ်လာစာပြအဲ့တော့ကို့လူမနေရမှာပြီးတဲ့နိုင်ငံတွေကိုရွှေလျားသွားတဲ့အခါကျတော့ဗမာပြည်မှာပြည်နယ်တဲ့လူသားစားတွေကတနေ့တည်းတည်းနဲ့နဲ့နဲ့လာအဲ့ခါကျတော့နိုင်ငံထူထောင်ရေးဖွံ့ဖြိုးမှုလုပ်ငန်းတွေလုပ်တဲ့အခါမှာအလုံးတောင့်နေတော့ရတယ်အခုကတည်းကပြောခဲ့ဘူးပေါ့နော်အဲ့လိုပညာသက်တွေကအဲ့လိုဖြစ်နေတဲ့ဟာကိုသူတို့မှဆန္ဒထုတ်ဖို့ပိုင်ခွင့်မရှိဘူး။ထုတ်ဖို့ပိုင်ခွင့်မရှိတော့သူတို့ကလုံလိုက်ရင်လည်းစူပူအောင်လုပ်တယ်ဘာကြောင့်လဲဖမ်းနေတယ်။ဖမ်းနေတော့ဒီပညာတတ်တွေကတော့အချိန်ကတော့မလုပ်လဲဆိုတော့ဒီပေါ့ကိုထွက်ပြီးတော့အလုပ်သွားလုပ်ကြ။အဲ့လိုမျိုးအလုပ်ကြတဲ့ကိုဗမာကြီးကပညာတွေသင်ပြီးတော့ကိုယ့်ရဲ့နော်ဗမာပြည်ရဲ့စီးပွားရေးတွေလိုအပ်တဲ့နေရာမှာအသုံးမချပဲနဲ့ဒီပြည်နိုင်ငံတွေမှာသွားပြီးလုပ်ကြတော့အဲ့ဒီနိုင်ငံတွေရဲ့ဖွံ့ဖြိုးတိုးတက်မှုကိုထောက်ကူပြုရတဲ့သွားပြီးတော့တိုင်းပြည်တော်အရှမ်းလေးမျက်နှာဟုတ်ကဲ့ဟုတ်ကဲ့အဲ့မှာညီမစီးပွားရေးဘက်ကိုပြန်ပြီးတော့ဆွဲပြီးတော့ပြောခြင်းကိုညီမတို့ပြောရင်တော့တိတ်လေးနဲ့ညီသွားအောင်အဲ့မှာညီမတို့အခုစီးပွားရေးလုပ်ငန်းတွေမှာအဓိကလို့ရင်ညီမတို့ဒီ money ကမန်ငွေချေးစတာအရေးကြီးကြီးဘူးချေးပြည်တွင်းမှာအခုဖြစ်နေတာညီမတို့ငွေချေးခိုင်မှမရှိဘူးအဲ့တော့ဒီငွေချေးခိုင်မှမရှိတဲ့အတိုင်းဒီကိုနိုင်ငံသားကနေပြီးတော့ဒီ investment ကိုချေးမနေဘူးဘယ်သူကဝင်ကြဲမလဲတော့ထင်တော့ဒီလိုမျိုးနိုင်ငံသားရဲ့ယင်းနှီးမြှုပ်မှန်မှုတွေကိုညီမပြည်ရဲ့ဝင်ရောက်လုပ်ကင်ဖို့ဆိုလို့ရှိရင်ညီမပြည်မှာတည်ငြိမ်တဲ့အစိုးရတွေကပေါ်ထွန်းဖို့အမေမအရေးကြီးဘယ်သူပဲဖြစ်ဖြစ်လေတူတူကိုကိုလေဒီလိုပဲဒီကုမ္ပဏီတစ်ခုဟာဖွဲ့စည်းတစ်ခုဟာနိုင်ငံတစ်ခုကိုလာပြီးတော့စီးပွားရေးယင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုရင်နိုင်ငံရေးကတည်ငြိမ်မှုမရှိဘူးလုပ်ပိုင်ခွင့်အခွင့်အရေးတွေမပေးဘူးတရားဥပဒေရာစီးနှီးစည်းကမ်းတွေတိတိကျကျမရှိဘူးဆိုလို့ရှိရင်ဒီယင်းနှီးမြှုပ်နှံမှုဘက်မှာအမေကအားနည်းမှာပဲဟုတ်ကဲ့အဲ့တော့အခုကညီမနိုင်ငံပဲဆိုကြပါဦးကျွန်တော်ကနိုင်ငံသားလားနိုင်ငံခြားနိုင်ငံပေါ့ဟုတ်ပြီအကိုနဲ့ကျွန်တော်စီးပွားရေးလုပ်ဖို့လဲကိုယ်ကျွန်တော်မယုံပါဘူးအကိုကယုံကြည်စိတ်ချပြီးပြန်မဟုတ်ဘူးဆိုရင်ဘယ်သူကလာပြီးတော့အကိုနဲ့တွဲစီးပွားလုပ်မှာအဓိကအဲ့ဒါရှိနေတာသူတယောက်ရှိနေစီမံဆိုရင်အကိုနဲ့ကျွန်တော်လည်းအခုစီးပွားရေးတူတူလုပ်လာမှာမဟုတ်ဘူးဆိုတာလုံလားဆိုတော့မူတည်သွားတာပေါ့အဓိကတော့ဟောတော့ဆိုကျွန်တော်တော့ပြောမယ်ဆိုရင်ဘမပြီးမှာစနစ်တစ်ခုပေါ့အဲ့လိုစနစ်တစ်ခုကခိုင်ခိုင်မာမာမရှိဘူးမရှိတဲ့အတွက်အခုနိုင်ငံသားချင်းချင်းပြုံတဲ့ဘဝလဲခိုင်ခိုင်မာမရှိတဲ့မလာဘူးဟုတ်ပါဘူးเนาะဟုတ်ကဲ့เนาะနောက်ပြီးတော့ IMF နဲ့ဆက်တွေ့တဲ့နိုင်ငံကမှုကြီးကြံမှုနဲ့ဆက်တွေ့မဲ့အလုပ်တွေရဟုတ်ကဲ့အဲ့မှာငွေကြီးရလဲခိုင်မာမှုမရှိဘူးမရှိတဲ့ကောင်မှအဲ့ဒါတွေရလဲရောက်မလာပဲအပိုင်းနေဖြစ်တိုင်းပြည်အတွက်အရန်နစ်တာဟုတ်เนาะအခုဗမာပြည်ရဲ့စီးပွားရေးပေါ့เนาะဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ဆိုရင်အဓိကအကုန်လုံးလုံးကိုเนาะထိန်းချုပ်ဖို့လဲလိုတယ်အဲ့ဒါလည်းအရေးကြီးအဓိကဝန်ထမ်းတွေဗမာပြည်မှာဖြစ်နေဖြစ်ကြပုံမှန်ဖြစ်နေတာတော့ဝန်ထမ်းလာတာတို့ရင်ကိုယ်စိတ်တော့တက်လာ။ကိုယ်စိတ်လည်းဟောက်ွားတာ။နော်။အဲ့ဒီအတွက်ဝန်ထမ်းကတော့ဖူလုံးွားလေ။ဝန်ထမ်းမဟုတ်တဲ့ပြည်သူတွေ။ပုံမှန်လူတွေက
ဟုတ်ဒီဟာမှာကိုကြီးလေကိုစရာပြောသွားတယ်တချို့ကလည်းမပြောဘူးတရားနဲ့ဒီမှာပြောသွားလဲဆိုတာဆက်ပြောပြောသွားလဲသူအရှိမပြောသွားတာကဒီအခြေခံလားစာဆိုတာဟုတ်နိုင်ငံသားတိုင်းအတွက်အခြေခံလားဆိုဖန်တီးပေးတယ်လို့ပြောသွားတယ်ဟုတ်တယ်အဲ့ဒါအခုထောက်ပြတယ်လို့ပဲဒီအခြေခံလားစာကို ဒီလိုမျိုးသတ်မှတ်ပေးတယ်ဒီဟာကလည်းလူတအူးတယောက်အတွက်သူ့မိသားစုအတွက်ကိုယ်လုံးလည်းလမ်းပါတယ်ဟုတ်တယ်ဟာမျိုးဖြစ်ပြီးတော့ဒီ inflation ဒီငွေကြေးဖောင်းပွားမှုကိုလည်းငွေကြေးဖောင်းပွားမှုနဲ့လိုက်ပြီးတော့သူ့ဘဝအတွက်ခုလုံးအောင်ဖြစ်နိုင်တဲ့ဟာမျိုးကိုလိုချင်တာကျွန်တော်တို့ဒီစဉ်းစားတော့ဟုတ်ကိုပြောသွားတယ်ဒီငွေကြေးဖောင်းပွားမှုဆိုဘယ်သူမှလုပ်တာမို့သူတို့ကိုယ်တိုင်
jemaah baru piala so, dah boh masalah kita unyuan kita, no, hari di, bukan, di ngujikai ne, wujud dia aku, pengen dia aku, pasal tahun ni jaga ina sedan, jadi tu lagi, lepas buat si ke, dah macam tu dia wujud tu lagi dah, no, ada macam ada si. Ah, kau tengen solo dah, kau tengen solo dah, balai so, dia lebih di, tahu macam si de, lebih ni kat de, tahu macam solo ni ama, dia lebih buat. Lesi soya, no? Di Ocon ni dia soya ni, ni hari pada dia. Soya mah tawon sih, tawon sih dia soya ni beliau pidu dia, sih beliau sambil dia mana. Cukup dia time dia nak cukup orang ni lama, lama dia ni ama. So na jenah suri wad lupa, no? Naya ini lama mui, tapi pihai mah sih dia, ni mah time nari, lama sih ni ule. Pun beliau dulu dia, kunyi dia, soya kain ni. Jenah ni no dia. ไปดูแลสวัสดียามาลุงมิวเลยยามาได้น่าเลยอาลูซีบ้าเอ็มอาเอาเงินเช่นอะไรอยู่สิได้เงินเช่นอะไรได้ไหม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 
ဒီကမြန်မာလူပြောချင်တယ်မြန်မာလူစတော့မယ်ဒီပလေးသွားမယ်နေမှာဝင်ဝင်ကြီးသုံးမဟုတ်ဝင်ရင်ပြင်ကျွန်တော်အဲ့ထက်နည်းနည်းပို့ပြီးတော့ဝင်ရအောင်လုပ်ရလို့ရှိတယ်ဟုတ်တယ်မှာကျွန်မလည်းနေတာဘယ်လိုနေနိုင်လဲကျွန်မမြန်မာလူပြောမယ်ဆိုတော့ဒီမြန်မာနိုင်ငံမှာဘန်ကင်းနဲ့ပတ်သက်တဲ့ဟာတို့တက်ဖို့တို့တက်အောင်လုပ်ရမယ်လို့မြင်ပါတယ်တကယ်လို့စီးပွားရေးတကယ်လို့အဲ့အရာတို့ဒါတို
ဒီစီးပွားရေးလုပ်ငန်းတွေကိုတိုးတက်အောင်လုပ်ဆောင်နေတာဆက်လက်ပါမယ်။ဒါပေမဲ့ဒီမြန်မာစီးပွားရေးကိုပြန်ပြီးတော့ဦးမော့စေဖို့လုပ်မယ်ဆိုလို့ရှိရင်ဝင်ဝင်ပုံစံပေါ့။ဟုတ်ကဲ့။ဂျင်းနေဝင်လောက်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်ရဲ့တာဝန်ရှိနိုင်ငံတွေကြည့်တယ်။ဘာတွေလုပ်နေလဲဆိုတော့အများစုကတော့အင်ဂျင်ကောင်းနိုင်ငံတွေမဟုတ်ဘူး။ဘာလို့လဲဆိုတော့မြန်မာ
ထုတ် ပြီးတော့ မြန်မာပြည်က ကုန်ချမ်း ပစ္စည်းတွေကို သူက ဈေးဘောင်းနဲ့ ဝယ်တယ် ဥမာ တစ်တေ နော် ပြီးတော့ သူတို့စီမှာ ကုန်ချောကို ထုတ်တယ် ထုတ်ပြီးတော့ ကမ္ဘာ ဈေးကွက်ကို ဒီလို ဖြန့်ပြူးတဲ့ခါကျတော့ ဥပမာ တစ်ချက်နဲ့ ဝယ်တဲ့ ပစ္စည်းက 100 ရပါတယ် ဒီလိုဟာတွေကို ဒီပညာတွေကို ကျွန်တော်တို့ မြန်မာပြည်တွင်းကို ရောက်ရှိပြီးတော့ပြည်တွင်းလုပ်ငန်းရှင်တွေကို ဖြန့်ပြူးရမယ် သို့မှလာတယ် မြန်မာပြည်က ကုန်ချောကို ထုတ်လုပ်ပြီးတော့ နိုင်ငံတကာကို ဒီလိုမျိုးစစ်တမ်းပြည်ရဲ့လေးပြန်ပြူးနိုင်မှလာတယ်မြန်မာစီးပွားရေးတရှိန်တို့ဥမော်နာမယ်လို့ကျွန်တော်ပြောချင်တယ်အဲ့ဒီလိုမျိုးပို့ကုန်တွေလုပ်နေဆိုရင်နေရာမှာလည်းမြန်မာတို့နိုင်ငံကိုကြည့်မယ်ဆိုရင်မြန်မာတို့ရဲ့ background ကိုကြည့်မယ်ဆိုဒါစိုက်ပျိုးရေးနိုင်ငံစိုက်ပျိုးရေးနိုင်ငံဖြစ်တဲ့အတွက်မြန်မာတို့စီကအဓိကတက်တဲ့ဒီစိုက်ပျိုးရေးထွက်ကုန်တွေကိုပို့ပြီးတော့အရေးသွင
ชาวบ้านนี่ไปได้เนี่ยกูว่าโหกูပြောเจินน่ะเจ้ามากูเนาะพี่ป้าก็ปู่เลยสวยเนี่ยมาเนาะพี่เล้มาพุลงมาปู่ล่ะเนาะไม่ไม่กูไม่มาเออกูโหลฉิมาตุยเกได้หาเนี่ยตัวอันตะสั่นอ่ะอาราไปเนี่ยงูยีทานาบ่เนาะเดี๋ยวสาวไอ้สู้ผมเลยก็ไก่หน้าไก่หน้าพี่แล้วตรุเนี่ยปัดตะได้หลูนี่ก็ตรุหลบไปได้เออไปไอ้สู้หลบได้เออไอ้น่ะหลบไปได้เนาะไอ้หลูမျိုးกัดผู้
ยาวอุดตัวบ่เนาะแล้วงวยเนี่ยตัดทูเลยเนี่ยซิไว้ตัวมาเนี่ยอายชิโนล่ะถ้าเจนเราโซน่าโซเรียตัวละตัวเว้ยญาติมาอากิติไล่ซ้ําหมดเลยไต่แค่อ่ะไต่แค่อ่ะแล้วเจ้าหมดดีโลไม่ผิดหรอกเช็ดอ่ะอันนั้นปัดตัดพี่แล้วบ่เนาะตรุอ่ะปาเมโกตัวคว่แน่เปิเลยสุบาเอ็กซ์โพยาไปซวยตัวอ่ะตันทาวไปเลยสุยอะนี่บ่เนาะอะนี่โหลโหลละซ้ําหมดอ่ะบลาดิอารมณ์แจ่นตัวอะไรเลยตันทาวไปเลยสุยดีโปเมเอ็กซ์โพโปเมต
the model of our lay women are gone, Kalasayari, you go, no, Pawai, Pawai, Kongo, no, that is too like that is too weird, it's popular in Yashi. Take me up by Male, I do it. What a good thing, who are the Shaja, Karananale, you know, Pio de Aresuro, Obi, the Ari Liza Uri, General Yama Biduruli. Time for you to the Buddha Mahong. I don't Mahong, the Ali Lights are more blue, mean a Tyser, Taika Jam, Lesula. Yeah, you go on my gono, blue, a chan and she, a chan on your own. A diga, Gomez, oh yeah. A diga, Gomez, no, the Ali so moon. Tell me some more. I the Ali is on the Siway woman, the Ali is so moon. She will see why look by me, Pilushi, Alo and Lebe Vepsia. Okay, I'm not. But you are putting up a tiny, you are up below. บ่เนาะอะล่ะนี่อ่ะโหนวนาขึ้นก็นี่ซะล่ะอะกูเล็กชื่อกูเต็มเลยสัวละแท้ที่ว่าผิดนี่แหละกูชื่อโอเคอะล่ะอะล่ะอย่าละคันลงเนี่ยเดี๋ยวเราโกเซนลงแต่เลยสัวกระบาแท้แต่นี่ล่ะแต่ฉาไหนไงนี่มาบาลูปิดูฤเยปิดูลูฤเยซาวนี่สีบ้าเยอะเส้นปีนี่แหละดาฤเลล่ะมั้ยนี่กระบาเนี่ยเอาไว้เนาะ 4 เซนเนี่ยเนี่ยโกเซนลงแต่อะหมี่ ปิดูลูลูอาลงเว้ยซาวน์นี่อเส้นเดียวซีซั่นเบโกแล้วชื่อสวยอ่ะมาตาวชื่อโอเคดูลูกลักษณะเนี่ยสัวหมกเนี่ยด้วยผิดนี่ครับโอเคจําโพพาวเวอร์นี่ซอรี่บุ๊กแม้ดีซีพาวเวอร์นี่ไม่ใช่หรอกแล้วก็ไม่เป็นไรอืมเดี๋ยวเราแม้ดีเลเวลยูเนียนเราမျိုးอารมณ์ทําไมเนี่ยปัดตัดแต่อภัยซีอยู่ดันดันนี่ด้วยมาดีท้องอ่ะมั้ยสมมุติว่าดันนี่อ่ะเลยสบายเนี่ยปัดตัดพี่ ยังคงอยู่จะตามมาแล้วจ้ะเชิญอ่ะโอเคแล้วถ้าไปพี่อ่ะเนาะตามนี้โตแต่กี่จ้ะโอเคอะกูอ่ะบลูพี่เนี่ยเราจะเอาไปเนี่ยแกวันแรกกูก้าวน่ะป่ะเนาะโอเคเนาะมาก้าวจ้องปูโหลพี่เนี่ยเดี๋ยวเนี่ยไม่ปองป่ะเนาะโอเคเอาไหนไงไม่เจอพี่ได้ซีเดียวด้วยไม่ปองป่ะเนาะผมมาเดียวโทรเลยโอเคเอาเปล่า ที่ไม่ใช่พี่ดูรู้เลยจำหมายอ่ะจวบบาตาเนี่ยใส่กุญแจก่อนเนาะโอเคอะกูหลุดอยู่อารมณ์ก่อนเนาะซวยนี่ไทม์เมนต์ว่าอาจารย์ไม่ปี่สมมาเนี่ยญาติมาแล้วชีซีบอยเป็นโลตุ๊ดตะอีอะตัวโลอันนี้เลยอะฉะละเดี๋ยวทอดเผ่าว่าพี่เตียอุบลีเตียอุบลีซูมูโกเตียอุบลีฮะที่อุชุยเนี่ยอกมาชื่อเตเลยสวยอาจารย์เนี่ยทอดเผ่ายาวเลยทํามาบลูมาไม่ชื่อเตเลยไม่ชื่อเตเลยอาจารย์พี่รู้ชินที่อกรีไลซามูลัสซามูฤอกรีไลซาเ
တော့ဦးချင်းစီရဲ့အမြင်သေးသေးကိုရှုထားအမျိုးမျိုးကနေပြီးတော့ဒါအတွေ့အကြုံဆက်သွားပါမယ်ရှေ့ရှောက်ပြီးတော့လဲကျမတို့တင်ဆက်သွားပါအောင်မယ်ကျေးဇူးတင်ပါတယ်ရှင်